သည်ပဲကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmar မော်ရယ်သရုပ်ဆောင်အောင်လေးဟာနုပညာနဲ့ပတ်သက်လို့လက်တလုံးမှာ music video ရိုက်တာတွေပွဲတက်တာတွေလုပ်ဖြစ်နေပါတယ်။ရှောက်လပိုင်းမှာလည်းဇလန်တွေရိုက်ကူးဖို့ရှိနေပါတယ်ကျွန်တော်ကတော့ MVP ရိုက်တယ်ပြီးတော့ပွဲတက်ဖြစ်တယ်ပြီးတော့ကျွန်တော်6လောက်ပိုင်းမှာကိုးကောင်းလေးကားဆိုတဲ့ကာအိုစီဒီကိုပြန်ရခဲ့တယ်။ဒါပေမဲ့ကျွန်တော်လူနဲ့ပြောပါလို့အဆောင်တွေငယ်ငယ်ကနေရှိနေတဲ့ဒီနေ့လေးများတိုက်ခတ်လေးရှိနေပြီးတော့တပိုင်းကျလို့ရှိရင်တော့ဒရမာလေးတွေပါပါတယ်။ဒီနေ့ကျွန်တော်ပြောပါလို့။ Online CD ဖြစ်တဲ့တော့တော့ကျွန်တော်ဟိုအဲ့ဒီလိုမဲ့အောင်မြင်မှုတစ်ခုတော့ပေါ့ပါပါအောင်လေးကခမမိုက်ကာရက်တာမျိုးကိုတည်ယူဆောင်ခြင်းနေသူတယောက်ဖြစ်ပါတယ်။ချီးရင်နဲ့ပတ်သက်လို့တော့ကမ်ပိုင်ပူးစာခြင်းကိုတနေရရမှာတွေ့လိမ့်မယ်လို့ပြောပါတယ်။ကျွန်တော်ကဟိုကျိုးသောနေရသူဖြစ်တဲ့ကဟိုဒါရက်ကာရက်တာပေါ်မှာညာဒီချက်ပတ်သက်ရှိဘူး။ဒါရက်ကာရက်တာကိုအကောင်းဆုံးပြအောင်ကျိုးသောချက်ပြတ်ပါဘူး။အဲ့လုံးချင်တဲ့ကာရက်တာတော့ရှိရအောင်။အဲကျွန်တော်ကအဲ့လိုချီးကံကမမိုက်ကိုလည်းဆိုးသောနေပုံမျိုးလို့ပြောလို့ရှိတော့ဟိုကနောက်ဖိုက်တဲ့ကာရက်တာလိုချင်တယ်လို့ဒီရဲအေးလေးပုံစံမျိုးပါတယ်ကျွန်တော်အဲ့လိုလိုက်ပြီးပြောတယ်ရောကျွန်တော်အလုပ်တွေပဲကျူးတောင်းမှာပြီးရောဟိုကံပါလို့ရှိရင်တော့တတိယမှာနေရာတော့မဟုတ်လို့ရှိရင်တော့တွေ့မှာပါဒီလိုပဲကျူးတာပါတယ်ကျူးတယ်မှာတော့ကျွန်တော်အေးလေးပဲအလုပ်တွေပဲကျွန်တော်ပြီးရောကျူးတော့နေမှာပါ